နိုဝင်ဘာလ၈ရက်နေ့ဒီကနေ့မှာကျင်းပတဲ့2020အထွေထွေရွေးကောက်ပွဲကိုကယားပြည်နယ်မှာရှိတဲ့မြို့ခုနှစ်မြို့လုံးမှာကျင်းပနိုင်တာဖြစ်ပြီးအခုဆိုရင်လိုက်ကောမြို့ဝကပြည်သူတွေမဲပေးနေကြပါပြီ။အခုကာလကကိုဗစ် -19 ကပ်ရောဂါဖြစ်ပွားနေခြင်းဖြစ်တာကြောင့်လူစုလူဝေးမဖြစ်အောင်တယောက်နဲ့တယောက်ရှောက်ပေအကွာတန်းစီဖို့စီစဉ်ထားပေမဲ့လူများလာကြောင့်တချို့နေရာတွေမှာလူစုလူဝေးဖြစ်တာမျိုးတွေရှိပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးလိုက်ကောမျိုးမင်းစုရက်ွက်မဲယုံအမှတ်1မှာမဲပေးခဲ့တဲ့အသက်60အရွယ်ဦးဆိုင်စိုးမြင့်ကအခုလိုပြောပါဗျာ။စီစဉ်ပေးထားတဲ့ဟာတော့စနစ်ကြပါတယ်။ဒါမဲ့လူအချက်လေးတွေတော့ရှိတာပေါ့။ကျွန်တော်လိုချင်တဲ့ဟာလေးကိုရမယ်လို့ထင်ပါတယ်။အဲရှင်းရှင်းပြောရရင်တော့ဒီမိုကရေစီလိုချင်လို့ပါ။ငါးနှစ်မှတစ်ကြိမ်ကျင်းပတဲ့ရွေးကောက်ပွဲအတွက်ပြည်သူတယောက်အနေနဲ့မဲပေးရမယ့်တာဝန်ကိုကျေပွန်ရှင်းတာကြောင့်မဲလာပေးတဲ့သူတွေလည်းရှိကြပါဗျာ။အော်မဲပေးပြည်သူတွေအောင်နေနဲ့မဲပေးရမယ့်တာဝန်ရှိရလေအဲ့ဒီအတွက်ကြောင့်လာပြီးချင်းဖြစ်ပါတယ်မမှားအောင်ပေါ့နော်မမှားအောင်လို့ဂယူးဆိုင်ပြီးတော့ကျတော့ဟိုပေးရတယ်ပေါ့နော်အားလုံးဆိုတော့ပေမဲလေးပဲဖြစ်သွားမှကြောက်လို့မဟုတ်လို့လေဂယူးဆိုင်ပြီးတော့ပေးရတယ်ပေါ့ဒီမဲပေးရတာအရသာလေးကတော့ပုံပြတမိုးရှိတာပေါ့ဟင်းတမိုးရှိတာပေါ့ဘာသာဖြစ်ဖြစ်ဒီအခက်ခဲတွေကြားထဲကနေပြီးကမှဒါကိုဟိုဟာတနိုင်ငံလုံးအတွက်ဒါအကောင်ဆုံးဖြစ်အောင်ပေါ့နော်ကိုယ့်ရဲ့မဲတဲမဲရနေပြီးကမှအဲဟိုဘာဖြစ်ဖြစ်ပေါ့နော်ကိုယ့်ရတာဝန်ပေါ့နော်ကိုထည့်ရမယ်တာဝန်ပေါ့နော်အဲဒီတော့ကြောင့်လာပြီးချင်းဖြစ်ပါတယ်ပြီးခဲ့တဲ့9နှစ်တာအတွင်းပြည်내ရဲ့အပြောင်းအလဲတွေကိုခန်းစားခဲ့ရတာကြောင့်သဘောကျနှစ်သက်တဲ့ပါတီကိုမဲလာပေးဖြစ်တဲ့အကြောင်းဒေသခံတဦးဖြစ်တဲ့နော်ဇာဇာကပြောပါတယ်ပြည်သူတယောက်အနေနဲ့ပေါ့နော်မဲပေးရမယ်ဆိုတဲ့အရာကြောင့်ပေါ့နော်ကျွန်တော်မဲလာပေးချင်းဖြစ်ပါတယ်ပေးရတာဟိုခြေနဲ့တဲ့ကျမဟိုနိုင်ငံရေးတော့ကျမတလောက်တော့နားမလည်ဘူးပေါ့နော်နိုင်ငံရေးပိုင်းနားမလည်ပြီးမဲ့ကျမအနေနဲ့တော့ကျမနှစ်သက်တဲ့ပါတီကတော့အခုအများတော်ဖြစ်အမေစုပေါ့နော်ပါတီကိုကျမကလည်းနှစ်သက်ပါတယ်ကျမကအရင်တော့လည်းအဲ့ဒီပါတီပဲကျမနှစ်သက်တယ်အခုလည်းအဲ့ဒီပါတီပဲကျမနှစ်သက်တယ်ဒီပုဂ္ဂိုလ်တဲ့ကျမလှုပ်ဆောင်မှုတဲ့လှုပ်ဆောင်မှုအပေါ်မှာပေါ့နော်ကျမနှစ်သက်တယ်သဘောကျတယ်ကျမအားရတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်မဲပေးတာဖြစ်တယ်ကယားပြည်နယ်မှာလူဦးရေ3သိန်းကျော်နေထိုင်ပြီးမဲပေးခွင့်ရှိသူ2သိန်းကျော်ရှိတာဖြစ်ပါတယ်။မဲဆန္ဒနယ်34နေရာရှိပြီးနိုင်ငံရေးပါတီ73ခုနဲ့တတိပုဂ္ဂလတအုပ်ကဝင်ရောက်ရှင်ပြိုင်တာဖြစ်ပါတယ်ရှင်။